Brands မှာခင်မီဆက်ကြီးများဖြင့်ထုတ်လုပ်ပြီးငှက်တိုင်းနေခြင်းအစဉ်ကိုအချိုးကျပေါင်းစပ်ထားပါတယ်။ Brands ပလင်တိုင်းအရေးအသွေးပြည့်မီပါတယ်။ Brands ကျန်းမာလှပနှုတ်ပြူထားပါရ။ August 16ရက်နေ့ညပိုင်းကရင်စစ်ပိတ်ဆို့စစ်ဆေးရေးအဖွဲ့ကဒါရိုက်တာ Mighty ကိုမူရင့်ဆေးဝါးရီနဲ့အတူတောင်ဝင်မြို့နယ်မှာဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။တောင်ဝင်းမြို့နယ်ရဲတပ်ဖွဲ့မှဦးစီးတပ်ဖွဲ့ဝင်တွေ၊ရင်ထင်းတပ်ဖွဲ့ဝင်တွေ၊မူရည်စေဝါတားဆီးနေနေရဲတပ်ဖွဲ့ဝင်တွေ၊မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကတောင်ဝင်းရှိသူတွေပါဝင်တဲ့ပူးပေါင်းအဖွဲ့ဟာတောင်ဝင်းမြို့နယ်တောင်ဝင်းကြီးခရက်ွက်အရှိမြင်းပြိုင်ကွင်းလန်းအထက်က3တောင်ဝင်းရှိမှမော်တော်ယာဉ်တွေကိုပိတ်ဆို့စစ်ဆေးရှာဖွေစစ်ဆေးခဲ့ပါတယ်။စစ်ဆေးရာမှာတန်းထွန်းစော်ခေါ် Mighty မောင်းနေတဲ့ဒီမီယိုအစိမ်းနူရောင်ရင်ကိုရက်တက်စစ်ဆေးရှာဖွေရာတန်းထွန်းစော်ခေါ် Mighty ထိုင်နေတဲ့ဖင်နိုင်ကုံနဲ့ကြုံးမိကြကနေမိကိုရောင်မျက်မှန်မှုအတွင်ထဲထားတဲ့အကြီးအောင်ပလတ်စတစ်ကက်ခွာအိတ်နဲ့ထုတ်လျက် WY စာရန်ပါပန်းရောင်စိတ်ကြွယူသွတ်ဆေးပြား18ပြားပါတထုပ်အစိမ်းရောင်အဖုံးပါကော်ဘူးအတွင်ထဲလျက် WY စာရန်ပါပန်းရောင်စိတ်ကြွယူသွတ်ဆေးပြား9ပြားပါတပူစုစုပေါင်း26ပြားအလေးချိန် 1.6 gram လက်ကင်ဖုံးနှလုံးမော်တော်ယာဉ်တစ်စီးရင်မောင်းလိုင်စင်တစ်ခုခွေးတက်တစ်ခုလိုနဲ့အတူရှောက်ဖေးသိမ်းဆည်းရမိခဲ့တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါဗျ။မူရည်စေဝါရီလက်ဝဲတွေးရှိသူတန်းထွန်းစော်ခေါ် Mighty 16ရက်ကွက်ရန်ကင်းမြို့နယ်မှာနေထိုင်သူကိုတောင်ဝင်းမြို့မှာရဲစခန်းမှာမာယာပ29မြင်းဆောင်2018မူရည်စေဝါနဲ့စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံမှန်16ခန်းငယ်နဲ့အမှုဖွင့်အရေးယူဆောင်ရွက်လျက်ရှိပြီးဂွင်းဆက်တရားခံဖမ်းဆီးရမိရေးဆက်လက်ဆောင်ရွက်လျက်ရှိတယ်လို့သိရပါဗျ။